Dinero, King Gauri Dibai, Graphic Designer Dibai. Hello, my name is Lala, and I'm Lala, and I'm going to talk about the idea of someone's passion. กูบลูเมนคลีโลเช่นตาลาบ่ยันไล่มึงก็เลยบ่ติบ่ติอ่ะมะนะมึงจะได้ละอะไรยูนิเวอร์ซัลชูยูนิเวอร์ซัลชูเดี๋ยวเดี๋ยวแม่ก็บอกว่าหลบบ่กูบลูเมนคลีโลเช่นมันสมบูรณ์กว่ากูอ่ะมึงจะเอามาสอนเชิญว่าเสนอเต็มแบบนี้แต่แม่เลยจะไล่บ่เนี่ยยันสุดยอดเนี่ยพี่อ๋อสตรองพี่แต่เป็นมือที่มาไปรู้ใช่ไหม กูรู้ว่าแม่ที่อะไรเนี่ยมีนายโซ่แม่ที่อะไรทำไมอยากหัวบาลเลยทำไมเราต้องเลยมีเกียรติเต็มที่อะไรอย่างนี้ทำไมเราสามนายว่าดีแต่ข้ามาจะทำไมไม่อยากฟูโซ่ขอว่าขอว่าพี่ว่าตัวมีต้องมีอะไรบ้างนะมีจีที่เราเนี่ยเชิงว่าน้องมีชูมีแบงค์เนี่ยไปตัวมีอะไรมีจีที่เราได้เชิงว่า ขอว่าอะไรบ้างเนาะพี่เจนเนาะขอว่าเราเลยแกสู้เจนเนาะอ่ะมาขอพี่อะไรเป็นลมยาวมาเลยเปียจ้าเปียจ้าแบบเปียอะไรคุณพี่ว่าดีไม่เอาก็ที่รู้ชื่อเนาะชื่อเอ็ดว่าแล้วเนี่ยนะนี่แหละจะได้ที่สุดนั่นนี่ว่าปูยาจะแบบน้องเธอเป็นลูกแปดสิบวิเชียรเลยอ่ะกลางนี้อะไร ก็ลองเช็ดแต่ได้แสนสูงเช็ดเองเห็นเส้นดีมาเปล่าเห็นเส้นดีเราเส้นเยอะเลยพี่เอาเส้นสูงมองตรงไหมให้มาได้ยังได้ยังไปไม่ได้จะเชื่อรู้ชุดก็ไกลจากนี้อาซาเช็ดหายแอซาเวลาซาเส้นตัวเออพี่เอาเส้นดีมาเปล่าเจนี่หายมวยดีบายดีก็ไม่เช็ดไม่มาไม่เช็ดไม่มาเป็นอย่างมึงจะน่าอะไรอ่ะให้เช็ดแทนไม่ได้เลยเป็นลมเป็นหัวเช็ดแต่ได้แสนสูงเช็ดโอเคเราก็ แล้วก็เฮ้ยแล้วคุณรู้ไหมเนาะอ๋อเนี่ยสิมันน่าเบื่อน่าเบื่อเนาะเชื่อใจไม่ใช่เราล่ะสิเราไอ้เนี่ยโอ้เออแค่เราแค่ตรงนั้นตอนที่ใครจะรู้เช่นเลยยังเราเดียวได้ใครจะรู้เช่นเลยจุดนี้เราไม่ได้กูดีดีดีอะไรแบบนี้เลยเนี่ยยังร้องเช่นเนี่ยทำไมเราเชื่อใจกันว่าไม่ใช่เราเดียวเลยไม่ใช่เราเดียวเรื่องนี้ เออไปเชื่อใจกันเนี่ยมันน่าบูดเยอะหลายปีเนี่ยอยู่ไปแล้วก็ต้องใช้แล้วคือชูเกอร์ไปเรามีอยู่บาลูเซ่เหมือนกันเลยที่กาลีชูเกอร์ไกลจากกาเปลี่ยนตัวลูกเชียงมาเนาะเรามีคอวาลุยาเหมือนกันเอกลิ้นเนี่ยแล้วก็คอวาลุยาหัดคุยเปียกโอ้ยังเอามาเลยมาจุดเรา โอ้ซาซาเชลานี่ก็เดียวเทสโซ่อะไรเดียวเทชิโอเชซอะไรไม่ใช่ไหนวะเนาะคุยสูรุ่ยเชนเลยเปลี่ยนที่ไม่รู้ชิวอะซาจูไม่รู้ชิวเปลี่ยนไปก็รู้เชนอะคาจูเราคุยเจอเลยเส้นเปียกว่าชูกักไลท์อะไรแบบมือเพื่อต่อแฮมซ่าที่บาริจอลเลยอะไรแบบนี้พอมาเพื่อเชียงแฮมซ่าจะเอายังไงเนี่ยเราเลยมือพูเนี่ยสอนเดียวเชลานี่เราเชนอะไรไปกูบอกเลยอะไรชูกักไลท์เดียวต่อยังเงาเลยสอน ที่เขาเรียนรู้เทรนนิ่งเลยวะเนาะทำไมเลยก็ทำไมตัวมือยังกำลังเทรนนิ่งได้บ้างเออไม่ใช่เมาส์ไม่ใช่เมาส์สาวใกล้ตัวมันใกล้แต่ไม่เออตุ้งยาดิตุ้งยาดิเอากำลังอยู่บ้างเนาะอะไรอยู่ตะเคียนน้ำมันกับพี่ยอเออช่วยอะไรดีดีดีพี่มาเลยสุดเลยตัวตะเคียนน้ำกับพี่ช่วยอะไรบ้างหรือว่าเออแบบตัวพี่เออชอบพี่อะตะเคียนมาเป็นเดียร์ตะเคียนน่ารักสวยเลยเชียร์เจนเนี่ยหัวกำลังอยู่เนาะตัวดูดิ เราเชียร์บอลนั่นเองเชียร์แข่งนี่อะไรเองมาแล้วตุ้มมีตาสูงในตุ้มตัวเจ้าเก่งเนาะตัวเจ้าเก่งเนาะเออตั้งใจเนี่ยดีแล้วจริงๆแล้วเก่งนะอ๋อเป็นยังไงอาเป็นอะไรตุ้มเลยอะเป็นยังไงเลยเจ้าแข่งเลยอะไรบ้างเนี่ยโอ้ยเนี่ยสวย อ๋อเนี่ยอะไรเนี่ยโอ้บาลเลยตัวอะไรเยอะแยะหลายเจ็ดไปเจนเนาะไอ้มาตัวทายจะรู้เชนอะไรก็เลือกได้เนี่ยเนี่ยเนี่ยอาซาเราเลือกไปหมดเนาะพี่บอกว่าแล้วมือเจนยังเอาเราเลือกอยู่เป็นน้ำเย็นเราเลือกเชนเนาะอาซาเราเนี่ยอาซาเราเลือกว่าเนี่ยอันที่เปล่าตลาดในยาเราส่วนอาซาที่ไปใช่อันนี้เราเนี่ยอาซาเราทำอยู่
relationship ကရှူရပိုက်တဲ့လေးမျိုးကိုသဘောမချတဲ့သူဆိုဆိုတော့ကိုနဲ့လက်တွဲနေတယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်ပရိစ္ဆန်တော့ချစ်တယ်မချစ်တတ်ဘူးဆိုလို့ရှိရင်အဆင်မပြေတော့ဘာလို့ဆိုလူတရားလေပရိစ္ဆန်လည်းမချစ်တတ်ဘူးခလေးလည်းမချစ်တတ်ဘူးဒါဆိုလို့ရှိရင်ခလေးတွေဆိုင်မရဘူးခလေးတွေအဲ့ဒါမချစ်တော့ခဲမလို့တက်ပေါ့နော်တရိစ္ဆာန်နေမှာခဲလို့တက်တယ်လူတရားတရိစ္ဆာန်လည်းမချစ်တော့ကလေးလည်းမချစ်တော့ဘူးလို့အဲ့လိုကအလကားပြင်းစရာအဲ့လိုဆိုတော့အဲ့လိုလိုမျိုးဆိုလို့ရှိရင်လည်းဒီမှာဘာမှကြောက်ရတယ်နော်ချစ်တတ်တယ်ဆိုတော့အဲစစချင်းသိခါရအောင်သိရမလားစစချင်းကတော့မနေတော့ဘူးပေါ့သူဆိုလို့ရှိရင်ဟိုလိုအမောက်ဆိုနေချစ်တယ်ချစ်တော့ဒီဘောပြေးပြေးတက်လို့ရှိရင်လည်းသူကနေပြီးတော့အတိုင်းနဲ့ဒီကနေ့တော့သူကချစ်ပါတယ် Sugar Glider လေးတွေလည်းဒီတက်လို့ချစ်နိုင်လားလေအဲ့ဒါကတော့တော်ကော။အဲ့မိသားစုချင်းမိသားချစ်တယ်လို့ inside တယ်လို့တော့ငါအဲ့လိုမျိုးမြင်ညာနေတော့ဟိုမလုပ်ပြတတ်ဘူးတဲ့။ဒါပေမဲ့လုံးဝဟိုခဲတတ်ပြီးတင်ကြတယ်ဟိုဘယ်လိုမှမဖြစ်ဘူး။ဒီရဲ့အကြောင်းရဲ့အကျိုးကြီးဆိုလို့ရှိရင်သူတို့ဆိုလို့ရှိရင်ဟိုဟာလေးစိတ်ခံရမရှိဘူးလေ။ကုတတဲ့ဆရာဝန်ပါလေဒီမှာမရှိဘူးညီမဒီပါလေ။အဲ့လိုစိတ်ခံသွားပြလို့ရှိရင်တော့မတချို့ကအဲ့ဒါဘာအကောင်လဲဆိုတော့ပြန်မေးရတယ်လို့ဆရာဝန်ကတော့အဲ့လိုလို့ဆိုတော့အဲ့လိုအနေထားတစ်ခုဆိုတော့ဘာမှလုပ်လို့မရသူတို့ညီကလည်းချင်းဘာကူဘာပဲကူနိုင်လဲဆိုအမကျော် research အရင်ကောင်းတော့အဲ့မှာ Google ကနေရှာနေမှာပေါ့နော်ဆေးတွေပေါ့အဲ့တခုခုဖြစ်ဟဲ့ဟဲ့ဟဲ့ဆေးမှာတော့ပြီးပါမှာတော့မှာလေပတ်ဆိုင်နေသွားပြီအဲ့လိုဆိုအမပဲရှာပေးရအောင်နော်ဆေးနည်းတွေအဲ့လိုအနေမကောင်းအခုကအလိုဝမ်းချုပ်တယ်ဆိုလို့ရှိရင်ဗာအတီးကျွေးအတီးနဲ့ပဲပေါ့အတီးကလုံးဝအတီးရမနိုင်ဘူးဆိုခါကြမှာအဲ့ကလေးတောက်တဲ့စီတောက်တဲ့စီကိုပြန်ပြန်နည်းလေးပေါ့အဲ့လိုလေးပဲတိုက်နေတာအခုကအဲ့တော့အမတော့အရင်တော့ဟိုအစာကျူးချိန်နေပါလေဆိုတော့ဟိုမှာမလုပ်ပြီးတက်ပြတာဒါပေမဲ့လို့အဲ့လိုနေမကောင်းတဲ့ချိန်လေးဆိုရင်တော့လုပ်ပြီးရချစ်တော့ချစ်တယ်ဒါပေမဲ့ဒီကကခွေးရပါလေဆိုလို့ရှိရင်ဖတ်အားရတယ်ပေါ့တင်မှာအဲ့ဒီပြေးဖတ်လိုက်လေဒီတော့ကြာလေငါအဲ့လိုဒီလိုလေးတာလေးပုတ်ပေးနေရတယ်အဲ့တော့မလုပ်တတ်တာပါလေဘလို့ချစ်ရမလဲမသိတော့ရှူဂါဂလိုက်ဒါလေးတွေကိုတဲ့ဘယ်တော့မှစသိတာအာရှူဂါဂလိုက်ဒါလေးတွေကိုစသိတာကဟိုလောက်က2015လောက်က Facebook ကနေစသိတာအဲ Facebook ကစသိအောက်ကတ်ပြီးတဲ့ကတ်ကတ် Facebook ကစသိရစွာပါလေဟိုတရုတ်ပြည်ဖက်မှာစခစ်တာလေတက်လိုက်တယ်ပြန်လာရေပေါ့နော်သူတို့ကတော့တော်တော် trainer တွေထင်နေကြည့်ရပေါ့နော်ပြီးတော့အဲ့လိုအတိအကျထူးခြားတာသူတို့ဂျိုင်းမှာအရေးပြားအဲ့လိုလေဟုံစီးရေပေါ့အတောင်တလိုမျိုးဖြန့်လို့ရတယ်ပေါ့အဲ့ဒါကိုထူးဆန်းဖို့ပေါ့နော်ထူးခြားချင်အဲ့ကနေပဲစသိခဲ့ဒါပေမဲ့အဲ့တော့ကမွေးမဲ့ဆိုတာလေတောင်ကြီးမှလည်းတောင်ကြီးမှဆိုတော့ဘယ်မှာဝယ်ရမလဲမသိရတယ်မွေးဖြစ်ဘူးဒါပေမဲ့2019လောက်ရောက်မှရန်ကုန်မှာလည်းလက်နေပြီဆိုရန်ကုန်မှာရောက်နေပြီအဲ့ချိန်တော့အဲ့နဲ့မွေးဖြစ်တယ်မွေးတာကြိုက်ဆုံးတစ်ချင်းနဲ့ဆိုတော့အဲ့ချိန်ဆုံးပါလေအဆုံးတော့ကဟိုအများကြီးပဲဘယ်လိုဆိုအာကိုဖြစ်နေတဲ့ဟိုမှုပေါ်မှုတည်ပြီးတော့လေအဲ့အကြိုက်ကပြောင်းသွားအများကြီးပါဘူးလေးစားတဲ့ဟိုလူညာရှင်အမေကဒီမှာနိုင်ငံမှာလည်းရှိရနိုင်ငံသားမှာလည်းရှိရဲ့ဟိုတမတယောက်တည်းတော့အလျင်းအစွဲတော့ဒီမှာသာဟာအရင်ကြိုက်တာပဲဘယ်ဘယ်တော့ sub crush တာလဲမြင်ချင်းမနော်အေးမဟုတ်ဘူးအဲ့ဒါလေအဲ့ဒါလေတော့ထက်တယ်ဘာပြလဲဆိုလေဟိုတိတိကျကျတော့မသိတော့ဒါမဲ့ဟိုပါလေမမေးရအဲ့လို2018 September လာတယ်ဘဝတည်ကြားလေသူ့အမြင်ချင်းတော့မင်းကြီးကဘာမှမဖြစ်လေပဲရှိရပါဘူးထက်က9နှစ်တောင်ရေဆိုတော့လေဟိုကြီးကလေးလေးပဲပေါ့ဆိုပြီးတော့အဲ့လိုမျိုးနောက်မှသူကညပိုင်းညတော့ကမက်ဆေ့ချ်တွေထပ်ထားပို့တော့ဟဲ့အဲ့မှာစာမျိုးဆန်းချက်လိုက်တာအမလေးဆန်းချက်လိုက်တာညအောင်ကြာဖြည်းဖြည်းချင်းတော်လေးကိုအချိန်ယူပါမယူရပါဘူးအေးကျတော့မယူပါဘူးညအဲ့ပေါ့ချက်ချင်းတော့ဖြစ်ရေးရေးနဲ့ဖြစ်လာတော့လာတာဟုတ်တယ်မလားငါတော့မပြလာရဆိုတော့ချောတာဟုတ်တယ်မလားဝင်ခံလိုက်ပါမြင်မြင်ချင်းပြန်ပြောလားအခုကပေါ့နော်အပျော်ပေါ့သူတို့တက်ကတော့ပြောတယ်ဝမ်းကြ experience မရှိမရှိဆိုတာဟုတ်တယ်ပြောကြရေးပေါ့ဖောင်းတယ်ဒါလည်းသူပါပြောကြရေးဟုတ်ဆိုသူဟွာဖြစ်တာပေါ့အရင်တော့ဆိုဖြစ်တယောက်ထဲခုအခုကျတူဆိုတော့ဒီမှာရန်ချွတ်မှာ ਈ ပါအော်မမလုပ်ရနော်အခုကိုယ့်ရဲ့ကာလလည်းဖြစ်တော့အိမ်မှာနေနေအသက်ဆေးပါอ๋อโอเคเอ้าล่ะเดี๋ยวมึงมองกูนะ
အားလုံးပျော်ဖို့အတွက်ပေါ့နော်ရီဖို့အတွက်အဲ့လိုတချို့စကားလေးဆိုလို့ရှိရင်အဖောက်စကားလုံးလေးပါပေါ့နော်အဖောက်စကားလေးပါရဲဒါပေမဲ့လှလာတော့အဲ့ဒါတော့အမှန်တရားအဲ့ပြောပြလှလာတော့အမှန်တရားကျန်တဲ့ဟာကတော့ဖောက်တာပေါ့နော်အဲ့တော့ပြောစီချင်လို့ပြောတာပါလို့အမပါပါလို့ရှိရင် sorry ပါကွာတော့ဟိုကိုဒီလိုလာရောဟိုဘယ်လိုလုပ်မလဲဒီဒီဒီမှာပေါ့ဘေးလေးကစားဖို့အခင်ရေးရေးအဲ့ဒီလည်းကြီးစုပါလို့ဟိုကမှပန်လမ်းရှိတော့မှလမ်းပေါ်တည့်မှာပဲမအောက်ကကောမန့်ရမှာဘယ်သူလဲကမသိဘူးဆိုတာဟုတ်ပြီအခုတည့်ဝလာပြန်လေးပေါ့ဟုတ်လားခုမြင်ဘူးပြီမလားဟုတ်ကဲ့ဒါမှလည်းအရင်ချောမှတ်မိမှာပါဩပြောတော့အဲ့နောက်တာမှတော့ဒီလမ်းမှာအတူရောမှာမဟုတ်လားတော့တိတ်ချရဲအဲ့ဒါအတူ Is it the mind?